မင်္ဂလာပါရှင် TVB ရဲ့တွစ်ဆုံမေးပြန်းခန်းအစီအစဉ်အတွက်ကျွန်မဒီနေ့ဖိတ်ခေါ်ထားတဲ့သူကတော့ဆရာကျော်ဝင်းပါဆရာကျော်ဝင်းလို့ပြောလိုက်တာနဲ့ဒီပြည်သက်တွေရဲ့စိတ်ထဲမှာဘာသာပြန်တွေနိုင်ငံရေးမူဝါဒဆရာတွေနဲ့ဒီတွဲမြင်မှုမှာဖြစ်ပါတယ်ဒါပေမဲ့လို့ဒါပြီးခဲ့တဲ့လပိုင်းကပဲဆရာကျော်ဝင်းကသူ့ကိုယ်တိုင်ပေါင်းဖြတ်တန်းခဲ့တဲ့နိုင်ငံရေးနောက်ခံဒီလှုပ်ရှားမှုတမိုင်းဆရာဒီရာသဝတ္ထုကြီးတို့ကိုထွက်ထားပါတယ်ဒီစာအုပ်နဲ့ပတ်သက်ပြီးတော့ဆရာကျော်ဝင်းနဲ့ခုတွစ်ဆုံမျိုးမှာမေးမြန်းတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်โอเคมิงลาวาเสียชิโอเควาเสียคุณน่ะจม้าไม่เสร็จตั๊ดเลยวาเว้ยเสียโอซูดาตะชาบาดาเปียเนมูวาระฤနိုင်ငံရေးฤเนี่ยเว้ยเสียโอต้วยမြင်ပြီးအခုဒီစားဥစီထွက်လာတော့ပြည်သက်တွေကဟာဆရာကတကယ်ရတာကိုနိုင်ရဲ့ဗောเนาะဒီစားဥကဆရာတာရတာနဲ့ပတ်သက်တော့ပထမဆုံးစားဥပဲလားရှင်ဟုတ်ကဲ့ပါဆရာအဲ့တော့ဆရာကဟိုဘာဖြစ်လို့အရင်ကဗောเนาะဆရာဒီရတာနဲ့ပတ်သက်ပြီးတော့ဟိုမရေးခဲ့ရလဲအိတ်လိုက်ကိုမလိုက်ခဲ့ရလဲရှင်ဟုတ်တယ်ပြောတော့ကျွန်တော်တကယ်ဝါသနာစာဖတ်တဲ့အလုပ်ပဲစာရေးဖို့ကသဘောထားကိုသိမရှိဟုတ်နောက်ပိုင်းမှာအပေါင်းများမှာတော့လို့ဆိုပါတော့ဒီလောကကိုရောက်သွားတာဟုတ်တော့ရေးတော့လေလိုအပ်ချက်ရပမာပြီမှာအဲ့လိုအထူးသဖြင့်ပေါ့တပူဝေးစီနဲ့ပတ်သက်တဲ့ဓမ္မုတ်စီအပြောင်းလဲနဲ့ပတ်သက်တဲ့စာတွေကလိုနေတယ်ထင်လို့အဲ့ဒီဘက်ကိုဖြည့်ရင်းနဲ့ဒီဘက်ကိုရောက်သွားတာဟုတ်ပါဘူးရပ်တာဘက်ကတော့ရေးတဲ့လူတွေလည်းအများကြီးရှိတာပဲဆိုမရေးဖြစ်ဘူးဟုတ်ကဲ့ပါဆရာဟုတ်အဲ့တော့ဆရာဒီစာအုပ်ဟိုရေးဖြစ်သွားတာဟောဆရာအဲ့ဒါကတော့ပွင့်လင်းပြောကျွန်တော်တို့ရဲ့ဖြတ်သန်းမှုကနည်းနည်းတော့ရှုပ်ထွေးတယ်ဟုတ်ကဲ့ကျောင်းသားဘဝကို6နှစ်လောက်ကြာသွားတယ်ဒါပေမဲ့အတန်းကတော့အဲ့လိုမမြင်ဘူးဟုတ်တခုဒါကျောင်းပြီးတော့တခါထောင်ထဲရောက်သွားတာထောင်ကလည်း3ခါကြာတယ်ဆိုတော့12နှစ်လောက်ကြာသွားတယ်ဟုတ်တခါတော်ထဲမှာလည်းနှစ်ချုပ်တော့ကြာသွားတယ်ဟုတ်တယ်အဲ့ကျွန်တော်တို့ဖြတ်သန်းမှုကနည်းနည်းတော့ရှုပ်ထွေးတာပေါ့အဲ့တော့ညီဆက်တဲ့တငယ်ရဲ့နေရာ biography ရေးဖို့တော်တော်တိုက်တွန်းရတာရှိတယ်။ဒါပေမဲ့ပုံနဲ့ပြောကျွန်တော်သိမရေးချင်ဘူး။ဘာလို့မရေးချင်လဲဆိုတော့ကိုကဘာကောင်းမှမဟုတ်တော့ biography ဆိုတော့ကြီးချင်အကြရတယ်ပေါ့ဗျာ။ဒါကြောင့်မသိမရေးချင်ဘူး။ဒါပေမဲ့နောက်ပိုင်းတော့စဉ်းစားပါတယ်။ဘာပဲဖြစ်ဖြစ်ဒီအတွေ့အကြုံတွေကိုအခြေခံပြီးတော့အနည်းဆုံးသမိုင်းနောက်ကဝတ္ထုတဘောတော့ရေးနိုင်ဆုံးဘူးပေါ့။ဟုတ်။အဲ့ဒီစိတ်ကူးကတော့ရှိခဲ့တယ်။ဟုတ်ကဲ့။ဒါပေမဲ့ချက်ချင်းအကောင့်တွေဘာလို့မဟုတ်သေးပါဘူး။ဘာလို့ဆိုတော့ဒါတွေကအေးအေးဆေးဆေးတော့ပိုင်းအသက်လက်တော်တော်ကြီးမှရေးမယ်ပေါ့လေအဲ့လိုစိတ်ကူးတယ်ဒါပေမဲ့ဖြစ်ချင်တော့2015ခုနှစ်ထဲမှာသွားရင်လာရင်လည်းသွားရင်လာရင်ဆိုတော့ပိုလန်မှာပေါ့ဖြစ်တာပိုလန်မှာအဲ့လို heart attack ဆန်တယ်လို့ဖြစ်သွားတယ်ဘုန်းတော်ကိုသွားတဲ့သွေးကြော်တစ်ခုကရုပ်တရက်ပိတ်ပြီးတော့စကားပြောလို့မရဖြစ်သွားတယ်ဟုတ်အဲ့ဒါနဲ့ခီးစင်ဖြတ်ပြီးတော့ပြန်လာခဲ့ရတာပေါ့အဲ့ဒီနောက်တော့ဆေးတော်တော်ကုလရတယ်ဟုတ်ကုလရပြီးတော့အဲ့ဒီနောက်ပိုင်းမှာတော်တော်များများသတိမေ့အဲ့တော့ဒီတိုင်းဆိုတော့မဖြစ်တော့ဘူးကြာရင်ဒီနဲ့ပူမေ့နေမယ်ဆိုပြီးသူသိမမေ့သေးခင်ဆက်ကြမှာဒါတော့ဖြစ်အောင်အကောင့်တွေပုံမယ်ဆိုပြီးအရေးပြလိုက်တာဟုတ်ကဲ့ဟုတ်ကဲ့ပါဆရာအဲ့တော့လေဆရာဒါကဟိုတမိုင်းနောက်ခံပေါ့နော်ဆရာအနေနဲ့ကိုယ်တိုင်ရေးဟိုအထုပ်ပတ်တိသဘောဟိုဝတ္ထုပုံစံမျိုးနဲ့ရေးဖွဲ့တာဆိုတော့ဆရာရဲ့ဟိုဒါကြတော့ဒါတမိုင်းဖြစ်ပျက်တွေလည်းပါတယ်အမှန်တွေလည်းပါတယ်ကိုယ့်ရဲ့ဝတ္ထုပုံစံဆိုစိတ်ကူးရေးရေးဖွဲ့ထားတယ်လည်းပါတယ်အဲ့တော့ဒီစာအုပ်ပါဟိုဘယ်လိုဘယ်လောက်ရာခိုင်နှုန်းကအမှန်အတိုင်းပါပြီးတော့ဘယ်လောက်ရာခိုင်တော့ဆရာစိတ်ကူးရေးဖွဲ့ထားတယ်အဲ့တော့အဓိကပြောချင်တာကတော့ကျွန်တော်တို့ဖြတ်ခဲ့တဲ့အခုပထမပိုင်းပေါ့ပထမပိုင်းကတော့ကြောင်းသားပေါ့ကြောင်းသားပေါ့ဟုတ်ကြောင်းသားပေါ့ဆိုတော့ကျွန်တော်တို့ဖြတ်ခဲ့တဲ့ခင်မှာကြောင်းသားလှုပ်ရှားမှုတွေကတော်တော်ခက်စိတ်စိတ်ဖြစ်ခဲ့ဟုတ်ကဲ့အဲ့ဒါဘာလဲဆိုတော့ကျွန်းဆွဲရေးခင်69ပေါ့နောက်90ရွှေလူရေးခင်အဲ့ဒီပြီးတော့ကက်ဖြတ်သွားတယ်ခွန်လေးချက်မှပြန်ပေါ့တယ်ခွန်လေး95ခွန်6ပေါ့အဲ့တော့အရေးခင်းတွေကခက်စိတ်စိတ်ဖြစ်လာတယ်ကျွန်တော်အဓိကပြောချင်တာအဲ့ဒီအရေးခင်းတွေဟုတ်အဲ့ဒီရေးခင်းနောက်ကမှာတမန်ကျွန်တော်တို့တမန်ကြောင်းသားလူငယ်တွေဘယ်လိုပြဿနာတွေရှိတယ်ဘယ်လိုဖြတ်သန်းမှုတွေရှိတယ်ဆိုတာကိုပြောချင်တာဟုတ်ကဲ့အဲ့တော့ဘလောက်ပါစန့်တေ့ချ်ကအမှန်နေပါလဲဆိုတမိုင်းနောက်ကန်တွေကတော့အကုန်အမှန်နေကြီးပါဟုတ်ဟုတ်ကျန်တဲ့ဇက်ကောင်တွေကတော့တချို့ကွယ်လွန်သွားတဲ့ကျွန်တော်တက်ငယ်ချင်းတွေကတော့တမိုင်းသဘောလဲဝင်အောင်နာမည်လဲအမှန်တမ်းရေးတယ်သူတို့ရဲ့ character လဲတက်နေသလောက်အမှန်တမ်းရေးတယ်ဒါမဲ့ကြည်ရတဲ့လူတွေပေါ့ကြည်ရတဲ့လူတွေကတော့ဘသူကဘသူဆိုတာပြောဖို့ခက်ပါတယ်အားလုံးကခစ်တခစ်ကိုတူဖြတ်ခဲ့တဲ့ကိုစားပြုဆက်ကောင်းတယ်ပေါ့နော်အဲ့လိုအဲ့ဒါဆိုဥပမာတော်တယ်ခွေရင်းနဲ့ဒါဖြုတ်တုတ်တက်တက်ပါသွားတဲ့ကိုခမောင်လေးတို့ပါဆိုတာဇက်ကောင်အမှန်ပဲပေါ့သူကတော့အမှန်အမှန်ပဲပေါ့ကျွန်တော်10တန်းနဲ့8တန်းလောက်ကလေးတက်ပြီးတယ်ပေါ့ဟုတ်ကဲ့ငယ်ငယ်ရင်းလို့ပြောနိုင်တာဟုတ်ကဲ့ပါနောက်ဟိုဆရာတို့ဟိုငယ်တငယ်ချင်းဒါမဲ့နောက်ပိုင်းမှာဆရာတို့အနေနဲ့ဒီကြောင်းရောက်တဲ့ခါမှာသူ့ကိုနိုင်ငံရေးကိုစိတ်ဝင်စားပါမလားလို့နည်းနည်းဟိုစိုးရိမ်သွားတဲ့ဇော်ထွေးဟိုပါဆေးရအစားတော့ထောင်ထဲဝင်သွားတယ်လို့ပြောလို့ရတယ်နော်ဆရာလူမျိုးပေါ်မှာသူဝင်ပါလားသူတို့ဆိုလဲဒါဇက်ကောင်မှန်နေပဲလားရှင့်ဇက်ကောင်မှန်ပဲ
ตูแล้วไม่เชื่อว่ากวนลงตัวกวนลงมิดันดูเดียวเราจะเนาะจะกวนไม่ไปเยี่ยบอ่ะตัวโอเคว่าเสียฮัลโหลแล้วนั่งรู้ว่าเสียเนี่ยว่าจะกูเชื่อละก็บอกเนาะแต่ช่วยเรื่องวิพันธ์อะไรเชื่อละก็ที่รู้ตอนนี้เราแค่เซลล์มีอยู่เรื่องวิทูปีเปล่าเลยเดี๋ยวเข้ามาที่เกี่ยวเชื่อละก็กูก็ละก็ใครมาไหนบ้างละบอกเนาะไอ้ลุงอยู่เลยเนี่ยว่าจะอะไรเชื่อว่าเสียแล้วที่สองมาส่วนเสียโอ้เสียเนี่ยละพัฒนาไปแล้วเนี่ยนี่เราเจียบยันพี่โอเมจเจตั้มไม้เนี่ยตั้มไม้นกขังกูจะมาดูโอเคตั้มไม้จ้ารอตัวเชลเลดิวตั้งในตลอดปีสุดที่จะขอบยาแต่เกลือเชลเลดิวขอบยาบุปยากวดตัวเรื่อยสุดตัวตั้มไม้เสียดาวมันจีบเงินออกโอเคมาด่าตั้มไม้วัตถุถูกตั้มไม้นกขังวัตถุจะเอลุ่มหัวตัวพิโอจะเนี่ยจังยาเชลเลดิวตัวขอบมาพิโอจะเนี่ยจังยาหัวพิโอกูมันรู้พิจิตรอะไรช่างอะไรอะไรวะน้องวัตถุฮัลโหลกูพิโอจะเนี่ยจังยาวะเชลเล่ประมาณจะชูขอพิโออะไรวะสิกุเนี่ยบ้องสันฮัลโหลสิกุมาป่าวุสันนะจ้าวัตถุยินเสียไอ้ขังกันน่ะบ้องดอกไอ้ที่ตัวว่าจะโน้มพิโอรันบ่บ่ฮัลโหลชิบิโรพิโอไรงวิอมามาเสียมจะตั้งเด็ดพิโอเวล่ะดียูซ่าจะโน้มตัวว่าจ้าแต่จังว่ากูวัตถุยินได้ขาดจ้าเลยเอ็ดลูกเลยฮัลโหลลูกช้ามูรินเนี่ยตั้มไปงาโรကျွန်တော်တက်နေတယ်လို့အမှန်ဖြစ်အောင်ရေးတယ်။သို့သော်လွဲလာတဲ့ရှင်းရှင်းရှိနေပါလို့ဆိုကျွန်တော်စိုးစိုးကခံထားတယ်လေ။ကျွန်တော်အဲ့ဒီ heart attack ဖြစ်ပြီးတော့ကျွန်တော်တတိတော်တော်မေ့တော့။အစားပဲဟဲ့လို့ကျွန်တော်လည်းကိုယ့်ကိုနည်းနည်းပုံဝင်မြင်တယ်။တော်တော်ကိုယ့်ကိုမှတ်မိတဲ့လူလို့ထင်တယ်။ဒါပေမဲ့နောက်ပိုင်းတော့ပံပြားရှိလာလို့မြန်မြန်ထားရေးလိုက်ရတာဆိုတော့အမှားရောတချို့ပါအောင်ပါပဲ။သို့သော်အထူးသဖြင့်လှုပ်ရှားမှုနဲ့ပတ်သက်လို့တော့သမိုင်းကအမှန်နေပါပဲ။ဟုတ်ကဲ့ပါဆရာ။တချို့လွဲလာရှိအောင်ရှိမယ်။သိကြည်ကြည်မှမှလွဲတယ်လို့မထင်ပါဘူးတချို့တော့ရှိတယ်ဝတ္ထုတချို့အဲ့ဒီခေတ်ကလူငယ်တွေစိတ်ဝင်စားတဲ့ဝတ္ထုတွေရခေါ်တဲ့အခါမှာဝတ္ထုတွေရဲ့ရှင်းနောက်တွေတော့လွဲပေါင်းလို့ရတယ်ဟုတ်ကဲ့ဆရာမခင်ဆွေဦးရဲ့ဝတ္ထုခင်ဆွေဦးဝတ္ထုဟာလို့ပြောတဲ့အခါမှာတော့ဟုတ်အဲ့ဒီပြောနေတဲ့အချိန်ကနေကြီးပြန်မှနှွေးလိုက်မှတွက်ချက်မှထွက်ဘူးတာမျိုးတွေတော့ရှိတယ်ကျွန်တော်နောက်မှရင်းရင်းနဲ့သတိရပြန်ရှင်းမလို့မရှင်းတော့ပြန်လှုပ်ထလိုက်ဟုတ်ကဲ့ပေါ့ဆိုတော့ဒါကဝတ္ထုပဲဟုတ်ကဲ့ဘာမျိုးလို့ဆိုတော့ဝတ္ထုဆိုတော့တမိုင်းမှာပေါ့ကွာကျွန်တော်လွတ်လွတ်လပ်ပြောဝင်ရှိတာဟုတ်ကဲ့ဟုတ်ကဲ့နောက်တစ်ခါကျတော့အဲ့ဒီအချိန်တော့ဆရာတို့ဒီចောင်းသားတွေရဲ့ဟိုမှာစာဖတ်တဲ့ပုံစံကိုလည်းကျွန်တော်ဟိုစိတ်ဝင်စားလို့တွေ့ရတယ်ဆရာတို့အဂျင်နာဆွဲပြီးတော့မှာအလဲစားဘယ်လိုစာအုပ်မျိုးဖတ်မယ်ပေါ့နော်ဆရာအဲ့ဒါဆရာတို့ចောင်းသားတွေကြောင့်တကယ်ပဲအဲ့လိုအဲ့ဒါလူတိုင်းတော့မဟုတ်ဟုတ်ပို့ဝင်လည်းလည်းပြောရင် BCB UG နဲ့ပတ်သက်တဲ့လူတွေအားလုံးကဒီအချင်းရှိတယ်ဟုတ်ဟုတ်ကျွန်တော်လေးလာရေး study group လို့ခေါ်တာပေါ့အဲ့ဒီ study group ဆိုတာတရားဝင်လို့လို့လည်းပြရဘာမှတော့မဟုတ်ဘူးစာဖတ်တာပဲအဲ့ဒါစာဖတ်တဲ့ပြစ်မှုတွေကိုထောင်ချတွေ့ရတယ်အဲ့ဒါတော့ဒါတွေကနည်းနည်းတော့လျှို့ဝှက်တစ်ပိုင်းလုပ်ကြရတာပဲပါတာပေါ့ဟုတ်အဲ့လို study group တွေကတော့ကြောင်းသားတိုင်းတော့မဟုတ်ဘူးသူသဖြင့် BCB UG နဲ့ပတ်သက်ဆက်ဆံတဲ့လူတွေကတော့အဲ့ဒီအကျင့်ရှိတယ်ကျွန်တော်တို့ကအဲ့ဒီတော့ BCB UG နဲ့ပတ်သက်ရှိတာဟုတ်ကဲ့ပါဆရာဟုတ်ကဲ့ဆရာအဲ့တော့ဆရာနောက်တစ်ခုကဆရာတို့အဲ့ဒီထဲမှာပါတာဆိုပေါ့နော်ဆရာကဒါဆရာကဆိုတာကြီးဇက်ကောင်အောင်ဝင်းကဆရာပဲပေါ့နော်ဆရာဟိုအဲ့တော့အဝေးရဲ့အဖြစ်ပြက်အားလုံးကဆရာပဲလားရှင့်ဟိုတချို့ကတွေကစိတ်ကူးရင်ဇလန်းပါအဲ့ဒီရောအဲ့ဒါကိုဖြိုးဖို့ဆိုရင်အစကကျွန်တော်ရေးချင်တဲ့ပုံစံဒီပုံစံမဟုတ်ဟုတ်အားလုံးကိုဇက်ကောင်ထားပြီးခစ်တခစ်ကိုအထူးဖြတ်ခဲ့တဲ့လူတွေအားလုံးကဇက်ကောင်အဲ့လိုထားပြီးတော့ဟို first person နဲ့မရေးဘဲနဲ့အကုန်လှည့်လေရေးတော့ခေမောင်လေးဘက်ကတစ်ချမ်းအဝေးဘက်ကတစ်ချမ်းစသဖြင့်ဟုတ်ဟုတ်အဲ့လိုရေးတော့တကယ်လက်တွေ့ကြတော့အဲ့ဒါတော်တော်တောင်းမကြည့်ဘူးကျွန်တော်မနိုင်ဟုတ်ကဲ့ဦးဝင်လည်းပြောတာဒါကတော့တော့နဲ့သိမလွယ်ဟုတ်တော်တော်မနိုင်တဲ့ဟာဖြစ်ပြောကြသလားဆိုတော့ဟိုပါပေါ့ RN Bank ရဲ့ follow party လို့ပုံစံမျိုးကျွန်တော်ရေးချင်ဟုတ်ဟုတ်ဒါတစ်ချက်ပေါ့ကျွန်တော်ကိုယ်တိုင်မနိုင်တာတစ်ချက်ဒုတိယတစ်ချက်ကတော်တော်များများခစ်တယ်ကိုဖြတ်ခဲ့ရတာကျွန်တော်ပြင်တယ်ဟုတ်အဲ့ဒီချက်ဇာကောင်ရပြောတော့အောင်ဝင်းလို့ပြောလို့ရဟုတ်ဘာဖြစ်ဆို तू ကငယ်ဘဝမှာတည်းကကြောက်ဘလူရှာမှုနဲ့အဆက်ဆက်ရှိတယ်တက်ကူရောက်လာတယ်ကလေကျောင်းသားလို့ရှာမှုတောက်လျှောက်ပြရတယ်ဒါတော့ခစ်တယ်အများကြီးပထမပိုင်းမှာကျွန်တော်တို့ကျိုးဆွယ်နဲ့ရွှေတို့ရေခဲ့အဲ့ဒီကာလမှာကျွန်တော်ခင်မောင်လေးတို့စော်လင်းလို့လည်းဖြတ်ခဲ့ရတာစော်တွေးလို့လည်းဖြတ်ခဲ့ရတာဒုတိယပိုင်းရောက်တော့ကျွန်တော်ပထမပိုင်းဖြတ်တဲ့ကြာအကြောင်းမရောက်သေးဘူးနောက်ပိုင်းလူတွေထုံးစော်လို့ထုံးကြော်လို့ဆိုတာလည်းဖြတ်ရတာအဲ့ဒါအခုပိုင်းထိပေါ့လေနောက်ဒုတိယပိုင်းရောက်တဲ့ကြာထောင်ထဲရောက်တော့ထောင်ထဲကျတော့တခြားလူသစ်တွေတာပါလာထက်လာတော့ဟုတ်တခါတော်ရရောက်တော့နောက်ထပ်လူသစ်တွေပါတယ်နောက်တစ်ချိန်ထောင်ကြတော့နောက်ထပ်လူသစ်တွေနောက်ရှင်လေးလုံးကြတော့နောက်ထပ်လူသစ်တွေအားလုံးခစ်တယ်ခစ်တယ်အားလုံးချိန်မိနေတာကျွန်တော်အဲ့တော့ကျွန်တော်တည်တဲ့အချက်လက်တွေရေးမှကျွန်တော်ပိုင်ပိုင်နဲ့နဲ့ဖြစ်မှဆိုပြီးတော့ပြင်လိုက်ဇက်ကောင်လေးနဲ့အောင်ဝင်းကိုထားလိုက်ခုနမင်းကိုပြန်ဆက်တော့အောင်ဝင်းရဲ့
လှူရှားမှုတိုင်းလာကျွန်တော်ပဲလားဆိုအဲ့လိုတော့မဟုတ်ဘူး။ဘာလို့ဆိုတော့တော်တော်များများကတော့ကိုယ့်ရဲ့ဖြစ်ရတဲ့ကိုအခြေခံလာတာမှန်တယ်။ဒါပေမဲ့အားလုံးတော့မဟုတ်ဘူး။တချို့ကိစ္စတွေကိုစိတ်ကူးနဲ့ဖွင့်ရတာရှိတယ်။ဟုတ်ကဲ့ဟုတ်အဲ့ဒီမှာဆရာပရိသတ်တွေစိတ်ဝင်စားတာအေးရအောင်ဆရာတကယ်ဖြစ်ရပေးလားဟုတ်အဲ့ဒါတွေကတော့အမှားတည်းမှာကျွန်တော်ပြောထားတယ်လို့ပြတခါတလေကိုယ်အကြောင်းကိုရေးတဲ့ကမှာကွက်လက်တွေရှိရတယ်ဟုတ်အဲ့ဒီကွက်လက်တွေကိုစိတ်ကူးနဲ့ဖြစ်ရတာရှိတယ်ဟုတ်ကဲ့အဲ့ဒီတော့စိတ်ကူးတော့အမှန်တော့လို့ပြောရအောင်ဟုတ်ကဲ့ပါဆရာဟုတ်နောက်တစ်ခုဆရာတို့အဲ့ဒီမှာပြောခဲ့တာဟိုဒီစာအုပ်တွေအကြောင်းဆွေးနွေးတဲ့ခါမှာဆရာတို့ဒီရှေ့ကနေကိုထွက်တည်ပမာတို့တော့တောင်းတပိတ်မောင်ကြောင့်တော့ကိုဆွေးနွေးတယ်ပေါ့အဲ့ဒီခါမှာအဲ့ဒီဆက်ကောင်တွေဆရာတို့ဆွေးနွေးကြလဲပါတယ်ဆရာအဲ့ဒီခါမှာဟိုအာဝင်းပေါ့နော်ဆက်ကောင်အာဝင်းဆွေးနွေးတဲ့ဟာကဒီသူ့ရဲ့အမြင်ဟာဆရာရဲ့အမြင်သဘောထားပဲလားဆရာအဲ့ဒီခါတော့ပြောလို့ရပါတယ်ဘာလို့ဆိုတော့ကျွန်တော်တို့ကအဲ့ဒီတော့ကတော့ဒီစာအုပ်တွေနဲ့ပတ်သက်တော့အငင်းပေါ်လာတာညဘောတော့ကျွန်တော်ယူစားတော့အဲ့ဒီတော့ကလည်းတည်တိုင်းပဲကုလည်းတည်တိုင်းပါတော့သိပြောင်းလို့ရှိတယ်ဟုတ်ကဲ့ပါဆရာဟိုဆရာအနေနဲ့ကြတော့ဒီစာအုပ်တွေကလည်းဒါចောင်းသားလှူဆောင်မှုဒါနိုင်ငံရေးနောက်ခံပေါ့เนาะဒီဟာတွေရေးလာတော့ဆိုဒီစာအုပ်တွေရောဆရာအတွက်ဒီလိုမျိုးစာအုပ်ရေးဖို့အတွက်ပေါ့ဟိုတွန်းအားပေးတာမျိုးဖြစ်ခဲ့ဘူးလားရှင် तू ကတလို့ပြပွင့်လဲပြောကျွန်တော်တို့ကပွင့်လဲပြောကျွန်တော် BCP UG နဲ့အစိုးရအဆက်ဆက်ရှိဟုတ်ကဲ့အဲ့ BCP UG ဆိုတာတန်းပြီးတော့ Communist Party ခေါင်းချောင်းကြီးသွားစီယုံလို့မရဟုတ်ကျောင်းသားတွေမှာသဘောထားမျိုးစုံရှိတာဟုတ်ကဲ့ဆက်ကတာတော့ကျွန်တော်တို့ကအားလုံးလက်ခံနိုင်လောက်ပဲကျောင်းသားလှုပ်ရှားမှုတွေကတဆင့်သွားကြရတာများတယ်အဲ့ဒီတဆင့်ကိုကြော်ပြီးတော့နောက်တဆင့်ဂျပန်နိုင်ငံရေးဆောင်တွေပါတာမျိုးပေါ့အဲ့လိုအစစ်အစစ်သွားတာရှိတယ်အခုကဒုတိယပိုင်းပေါ့ဒုတိယပိုင်းဆိုတာကျိုးစွဲတို့ရွှေတို့ပြီးတဲ့နောက်ပိုင်းအဲ့ထိုးစော်တို့ထွန်းကျော်တို့စပြီးတည်တဲ့အပိုင်းကြာဒီလူရဲ့လူသစ်တယ်ဟုတ်အဲ့ဒီလူတွေကိုကျွန်တော်တာဝန်ယူစည်းရောမယ်ဆိုတော့သူတို့အားလုံးစိတ်ဝင်စားတဲ့ကြောင်းသားလှုပ်ရှားမှုတွေစရတဲ့ပုံပေါ်ဒါကတော့မက်ကနီဇမ်သဘောပဲဒါလည်းနောက်ပိုင်းလူငယ်တချို့သိစီကြတာပါတော့ဟုတ်ကဲ့ပါဆရာဟုတ်နောက်တစ်ခုကဆရာဒီဆရာပြောရတယ်မှာပါတာပေါ့နော်ဒီစောင်းထဲမှာပါတာပေါ့ဟိုသူကဒီမန္တလေးဆေးကိုရောက်လာတာမန္တလေးကိုလာတာအငိမ့်နဲ့လူလူကြောက်ပေါ့ဆရာအပြင်ကတကယ်ရောလေအဲ့ဒီစိတ်တက်ပဲလားဆရာအဲ့ဒါတော့တကယ်ဗျဟုတ်တကယ်ဆိုတာကျွန်တော်ကစရံကြရပေါ့ဗျာဒီနိုင်ငံရေးဘာလို့စိတ်ဝင်စားနေပြီအဲ့တော့ကျွန်တော်နေချင်လို့နေလာတာပေါ့ဒါပေမဲ့ကံဟလျော်ဆိုအမှတ်ကလေးကမဆိုးဘူးပေါ့ဗျာအဲ့ဒီခက်ကဆိုတော့စီးတက်လို့မိတယ်ပေါ့ပြီးတော့အိမ်နေရတော့ထုံးစံအတိုင်းပေါ့စီးတက်ကလို့လိုက်စေချင်တာပေါ့ကျွန်တော်ကတိတ်မလိုက်ချင်ဘူးလိုက်ချင်တာစီးပညာဝါသနာမပါလို့လားဆိုအဲ့လိုလည်းမဟုတ်ဘူးအဲ့ကျွန်တော် R&D စဉ်းစားတယ် R&D စဉ်းစားတာလည်းစက်မှုဝါသနာပါလို့လားဆိုအဲ့လိုလည်းမဟုတ်ဘူးတကယ်တော့ RD ဆိုရင်တွက်စာများမယ်ဒါဆိုရင်အပြင်ကိုပတ်ကျင်တယ်ဆိုတာ public ချင်ရဟုတ်တဲ့ကျွန်တော် RD လိုက်ချက်တယ်အိမ်ကတော့ဈေးလိုက်ချက်တယ်အဲ့လိုအငင်းပွားနေတဲ့အချိန်မှာပဲဆရာနဲ့ပေါ့ဆရာနဲ့နှွယ်ရညသစဉ်ဆိုတော့ဝတ္ထုတဘောဖတ်လိုက်ရတယ်အဲ့ဒီညသစဉ်ကတခိကနာမည်ကြီးအမည်သမီးပေါ့ဗျာအခုတက်ရှိတဲ့ညာရှိတော့နာမည်တော့ပြောလို့မကောင်းတော့ဘူးနော်သူရယ်နောက်တစ်ယောက်ကတော့တက်ကူကြောင့်မှခေါင်းဆောင်သူကတော့နာမည်ပြောလို့ရပါလေရှိလည်းမရှိရောတက်ကူဝင်ဆိုစာရေးစရာသူတို့နှစ်ယောက်ရဲ့ဇာတ်လမ်းကိုဖွဲ့ထားတာကိုကြားဘူးဟုတ်အဲ့ဒီဝတ္ထုဖတ်လိုက်ရတော့နံပါတ်1ကျွန်တော်အငိမ့်နေသိကြည့်တယ်ဆိုတာနံပါတ်1ကြောင့်မှခေါင်းဆောင်ဆိုတာလည်းအားကြအဲ့ဒါနဲ့တက်ကူရွေးတဲ့ခါကျတော့အင်းကစိတ်တိုင်းကြတော့အဲကျွန်တော်မန်လေးပဲရွေးမယ်ဆိုပေါင်းဆိုအဲ့လိုစစ်တက်ကဆိုဆိုမန္တလေးပဲရောက်တာ RD ဆိုတော့ရန်ကုန်ပါအဲ့လိုနဲ့မန္တလေးစစ်တက်ကရောက်သွားဟုတ်သို့တော့အဲ့ဝတ္ထုထဲမှာတော့အဲ့ဒီကိစ္စတွေကိုအကျယ်ပြန့်ရှင်းဖို့ကတိတ်အခြေအနေမပြီးတော့ဟုတ်အငင်းကြည့်ရလို့လို့ပဲလွယ်လွယ်ဖြတ်ပြောလိုက်ရတဲ့သဘောဟုတ်ကဲ့ပါဆရာဟုတ်